ဒီဘေးမြို့နယ်အတွင်းမှာကျေးရွာတချို့ကပေါ်ဆန်းမွေးစဘာကင်းတွေမှာစစ်ဘိုးတွေကြာရောက်ခဲ့တဲ့အတွက်ပျက်စီးဆုံးရှုံးနေတဲ့သတင်းကိုတော့ဒေါက်ခင်မင်းစောကပြပထားပါတယ်ခင်ဗျာ ရှိဘုရားတပည့်မျိုးနဲ့တရက်ကန်ရှိရွာမူအုံတဲတော့ညောင်လှအင်းပဲစတဲ့ရွာတွေကစိုက်ပျိုးထားတဲ့ပေါ်ဆန်းမွေးမျိုးစားစပကင်းတွေမှာစစ်ဖိုးကြောက်ပြီးအနှံတွေမှာတပည့်တွေမပါတော့ပဲပျက်စီးနေတာပါစစ်ဖိုးဆိုတဲ့ဘောကတော့အစ်စ်ကိုအဲ့ဘိုးဝင်လာတဲ့ဒီနာနေရာတွေလို့ဖြူသွားတာခင်ဗျဖြူသွားတာကတော့လုံးဝအဆန်မထဲတော့ဘူးအဲ့ကြောင့်ဒီဟာနဲ့ပတ်သက်ပြီးတော့တောင်သူတွေနင်းတာတော
အဲ့လိုပိုးမျိုးပဲကြာနေတာဖြစ်တယ်ခင်ဗျာတေးကကိုစပားတင်80နဲ့80ကြားထွက်ရမယ်စပက်ခင်းနေမှာအခုလိုစပိုးကြောက်တဲ့အတွက်တင်း20လောက်ပဲထွက်နိုင်တော့မယ်လို့ဒေသခံတောင်သူတွေကခံမှန်းထားကြပြီးစိုက်ပျိုးကြိတ်ချင်းဝေပြန်မဆက်နိုင်မှာကိုလည်းစိုးရိမ်နေကြပါဗျ။ဟုတ်ကဲ့အခုနှံမှုတွေဖြစ်တာဒီလေဒီမှာဆိုကျွန်တော်တို့နှံမှုတွေကြာတာထက်ဝက်လောက်ကြာပါလားခင်ဗျာ။ထက်ဝက်လောက်ကြာတေးကကိုကျွန်တော်တို့85တောင်ထွက်မဲ့လေက35တောင်လောက်ပဲရပါတော့မှာခင်ဗျာ။အဲ့ဒီဟာရမယ့်အတွက်ကိုပိုးတွေကြာတော့ဘလို့မှလုံမြောက်ကျွန်တော်တို့နိုင်ငံတော်စီကဘန်ငွေထုတ်ထားလဲရှိပါလားခင်ဗျာ။အဲ့ဒီဟာဒီတိုင်းသာကြာနေကျွန်တော်တို့ပြန်ဆက်မှုကမလွယ်ပါဘူးခင်ဗျာ။တပင်းမြွနဲ့စိုက်ပျိုးရေးရုပ်တာဝန်ရှိသူတွေကတော့စစ်ပိုးကြောက်ရောက်နေတဲ့လေပိုင်ရှင်တွေအနေနဲ့စိုက်ပျိုးရေးကိုဆက်တက်ဖို့လိုအပ်ပြီးလက်ရှိလှုပ်ဆောင်ရမယ့်ဗက်ဆုံကာကွယ်ရေးနည်းပညာတွေကိုရှင်းပြပါတယ်။ဗက်ဆုံကာကွယ်ရေးနည်းပညာတော့နံပါတ်1ဘာလို့ပေါ့လဲဆိုတော့မိထောက်ကြောင်ထုံးရပါမယ်။မိထောက်ကြောင်ထုံးရမယ်။နောက်တစ်ခုကဒီချိန်မှာကျွန်တော်တို့ဖလံမာလေးတွေရှိခဲ့လို့ဥတော်မှာဥမြုံလေးဖျက်ရမယ်ပေါ့။ဒါကျွန်တော်တို့ရဲ့တံပီးဟောပေါ့နော်။ဗက်ဆုံကာကွယ်ရေးနည်းပညာနဲ့လို့ကန်လို့ရပါတယ်။နောက်တစ်ခုကဟိုဘောနော်ဒီဖလန်ရဲ့သဘောတဘာဝါစစ်ပိုးဖလန်ရဲ့သဘောတဘာဝါဟိုညနေခင်းမှာဒီကောင်လေးတွေကဟိုတကယ်လို့ရှိခဲ့တဲ့အခင်းလေးတွေပေါ့ရှိခဲ့အောင်မယ်ဆိုရင်ပြီးတော့ကြောင့်ထွန်တာပဲဖြစ်ဖြစ်စီးစလို့ရှင်လေကျွန်တော်တို့ကဒါပို့ပြီးတော့ထိရောက်တဲ့ပင်လုံးမြတ်ဒါပုသက်စီတွေပေါ့နော်သုံးဆွဲဖို့လိုအပ်ပါတယ်ကဲလို့ပင်လုံးမြတ်ပုသက်စီကိုသုံးဆွဲဖို့ရအတွက်စီးရစမသိဘူးဆိုလို့ရှင်ဒါကျွန်တော်ထားနေဆက်သွယ်မေးမြန်းနိုင်ပါတယ်ကျွန်တော်တို့လည်းဒါအချိန်မီးဖြေချပေးပါမယ်တပင်းမြေနယ်အတွင်းမှာချီဝူပေါ်ဆန်းစပားဆိုက်ကြီးကပေါင်းတသိန်း2000ကျော်ရှိနေပြီးစောစောဆိုက်တဲ့အခင်းတွေမှာစစ်ပိုးကြတာလို့ပြောပါရယ်စာကျိုးရေးရုံးကနေမှာကျွန်တော်တို့မှာလမ်းညွှန်ပါတယ်မိထွန်းရမယ်လို့မိထွန်းရမယ်ဆိုတော့လေကျွန်တော်တို့တက်ဦးချင်းထွန်းလို့တော့မရပါဘူးအများထွန်းမှရမှာပါအများကလည်းအနာပိုင်သက်ဆိုင်သောပုဂ္ဂိုလ်တွေများညွှန်ကြပြီးတော့ခိုင်းမှသာလဲကျွန်တော်တို့မှာဖြစ်မှာမို့အကူအညီရကြပါလေ2013ခုနှစ်တုန်းကလည်းအခုလိုစပိုးကြောက်ခဲ့ဘူးပြီးအစိုးရကပံ့ပိုးမှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတောင်တွေကပြောပါတယ်။လောလောဆယ်စပိုးကြတဲ့လေယာဉ်ကပေါင်း900ကျော်ရှိနေပြီးပျက်စီးဆုံးရှုံးမှုတွေအစိုးရအနေနဲ့ကူညီဆောင်ရွက်ပေးစီခြင်းတယ်လို့ဒေသခံတောင်တွေက DPP ကိုပြောပါတယ်။ကျွန်မခင်မင်းစောပါရှင်။